အလုံးမမင်္ဂလာပါအင်ဂျင်နီယာ education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G7 သင်ယူအခန်း2ရဲ့လမ်းစဉ်1ပဲဖြစ်ပါတယ်ဆရာတို့အခန်း2ကိုရောက်ရှိပါပြီအခန်း2ရဲ့ခေါင်းစဉ်ကအကြီးဆုံးပုံစာခွဲကိန်းနှင့်အငယ်ဆုံးပုံစာဒိုကိန်းအကြောင်းကိုသင်ကြားရမှာပဲဖြစ်ပါတယ်အကြီးဆုံးပုံစာဒိုကိန်း Highest Common Factor ပါအငယ်ဆုံးပုံစာဒိုကိန်း Lowest Common Multiple ပဲဖြစ်ပါတယ်အခန်း2မှာဆရာတို့ကအကြီးဆုံးပုံစာခွဲကိန်းအကြောင်းနဲ့အငယ်ဆုံးပုံစာဒိုကိန်းရဲ့အကြောင်းကိုသင်ကြားရမှာပဲဖြစ်ပါတယ်။ပထမအနေနဲ့ဆရာတို့ကိန်းပြစ်များဤထက်ကိန်းများအကြောင်းကိုသင်ကြားရမှာပဲဖြစ်ပါတယ်။ကိန်းပြစ်တစ်ခုဤထက်ကိန်းဒီမှာဆရာတို့တိထားသင့်တဲ့အချက်တွေရှိပါတယ်။ဒါသည်ဆရာတို့ညီမချင်းရဲ့လက်ဝဲဘက်ပါလက်ရာဘက်ပါ။ကိန်းတစ်လုံးဤနှစ်ထက်ကိန်းသည်ညီမချင်းရဲ့တစ်ဖက်ကိုရောက်သွားရင်ဆရာတို့နှစ်ထက်ကိန်းရင်းဖြစ်သွားပါတယ်။တန်နည်းအားဖြင့်ပြောမယ်ဆိုရင် a² = 4 ပါ။ဒီမှာဆရာတို့လိုချင်တာဒီ a တန်မိုးဆိုပါစို့နှစ်ထပ်ကိန်းဒီညီမချင်းရဲ့တစ်ဘက်ကိုရောက်ရင်နှစ်ထပ်ကိန်းရင်းဖြစ်သွားပါမယ်ဒါဆိုရင်ဆရာတို့ a = square root လို့ပြောတာ ਨੇ plus or minus root 4ပဲဖြစ်ပါတယ်ဒါကိုဆိုလိုချင်တာပါနှစ်ထပ်ကိန်းဒီညီမချင်းရဲ့တစ်ဘက်ကိုရောက်ရင်နှစ်ထပ်ကိန်းရင်းဖြစ်သွားပါတယ်ထို့နည်းတူစွာပဲနှစ်ထပ်ကိန်းရင်းဒီညီမချင်းရဲ့တစ်ဘက်ကိုရောက်ရင်နှစ်ထပ်ကိန်းဖြစ်သွားပါတယ်ဒီသဘောတရားကိုနားလည်ရပါမယ်နောက်ထပ်ဒီမှာဆိုရင်ဆရာတို့က3ထပ်ကိန်းဘုမားတခုပြောရမယ်ဆိုရင် a³ = 8ဒီမှာဆရာတို့3ထက်ကိန်းပါ3ထက်ကိန်းဒီညီမချင်းရဲ့တစ်ဖက်ကိုရောက်ရင်3ထက်ကိန်းရင်းဖြစ်သွားပါတယ်ဒါဆိုရင်ဆရာတို့က a² ဒီမှာဆရာတို့က q√8 ဖြစ်ပါတယ်ဒါကိုပြောချင်တာပါ3ထက်ကိန်းဒီညီမချင်းရဲ့တစ်ဖက်ကိုရောက်ရင်3ထက်ကိန်းရင်းဖြစ်သွားပါတယ်3ထက်ကိန်းရင်းဒီညီမချင်းရဲ့တစ်ဖက်ကိုရောက်ရင်3ထက်ကိန်းဖြစ်သွားပါတယ်ဒီသဘောတရားကိုနားလည်ရပါမယ်ထက်ကိန်းကနေလေထက်ကိန်းရင်းပြောင်းလဲတတ်ရပါမယ်ထက်ကိန်းရင်းကနေလေထက်ကိန်းပြောင်းလဲတတ်ရပါမယ်။နောက်ထပ်ဥပမာတစ်ခုထပ်ပြောပါမယ်။ √a = 2 လို့ပေးထားပါတယ်။ဆရာတို့လိုချင်တာ a ထက်မိုးပါ။နှစ်ထက်ကိန်းရင်းကညီမချင်းရဲ့တစ်ဖက်ကိုရောက်ရင်နှစ်ထက်ကိန်းဖြစ်သွားပါတယ်။ဒါဆိုရင်ဆရာတို့က a = 2² ဖြစ်သွားပါတယ်။ရလာတော့တန်မိုးဒီ a = 4 ပါ။နောက်ထပ်ပြောကြမယ့်အပိုင်းလေးကတော့0ဤနှစ်ထက်ကိန်းဆိုရင်ဆရာတို့က0အပေါ်ကို2ထက်တင်ရပါတယ်။0နှစ်ထက်ဖြစ်သည့်အတွက် 0 ကို2ကြိမ်မြှောက်ပါတယ်။ဒါဆိုရင်ဆရာတို့0ပဲဖြစ်ပါတယ်။ 1e နှစ်ထပ်ဆိုရင်ဆရာတို့က 1² = 1 ပဲဖြစ်ပါတယ်။ 2e နှစ်ထပ်ကိန်းကိုပြောသည့်အတွက် 2 အပေါ်ကို2ထပ်တင်ရပါမယ်။ 2 နှစ်ထပ်ဆိုရင် 2 ကို2ခါမြှောက်ပါတယ်။ 2 နဲ့လီ4ပါ။ 3e နှစ်ထပ်ကိန်းဆိုရင်ဆရာတို့က 3 အပေါ်ကို2ထပ်တင်ရပါတယ်။ 3 နှစ်ထပ်ဒီဆရာတို့က 3 ကို2ကြိမ်မြှောက်ခြင်းမှာ 3×3=9 ပဲဖြစ်ပါတယ်။ဒါဒီဆရာတို့က2ထပ်ကိန်းရဲ့ဂုဏ်သတ္တိပါ။ထိုနည်းတူစွာပဲ2ထပ်ကိန်းရဲ့ဂုဏ်သတ္တိကိုလည်းဆက်လက်ရှင်းလင်းပြပါမယ်။ 0e နှစ်ထပ်ကိန်းရင်းဒါဆိုရင်ဆရာတို့က0ဤနှစ်ထပ်ကိန်းရင်းကိုလိုချင်ရင်ဆရာတို့က root 0တန်ဖိုးကိုရှာပေးရမှာပဲဖြစ်ပါတယ်။0ဒီ0ပဲဖြစ်ပါတယ်။ 1 ဤနှစ်ထပ်ကိန်းရင်းကိုလိုချင်ရင်ဆရာတို့က root 1ဤတန်ဖိုးကိုရှာပေးရမှာပါ။ 1 က root ဖြုတ်ရင် 1 ပဲဖြစ်ပါတယ်။ 4 ဤနှစ်ထပ်ကိန်းရင်းကိုလိုချင်ဆရာတို့က root 4တန်ဖိုးကိုရှာပေးရမှာပဲဖြစ်ပါတယ်။ 4 ဒီ root ဖြုတ်ရင် 2 ပဲဖြစ်ပါတယ်။ဆရာတို့ definition လေးရှိပါတယ်။နှစ်ထပ်ကိန်းရင်းပြုတ်ချင်ရင်ကိန်းတစ်ခုဤ power ထညွန်းဒီ2ဤ0ကိန်းဖြစ်ရပါမယ်။ဒါဆိုရင်ဆရာတို့ကဒူးဖြုတ်ပေးလို့ရပါတယ်။သုံးထပ်ကိန်းရင်းကိုဖြုတ်ချင်တယ်ဆိုရင်ကိန်းတစ်ခုဤ power ထက်ညွန်းက3ဤ0ကိန်းဖြစ်ရပါမယ်။ဒါဆိုရင်သုံးထပ်ကိန်းရင်းဖြုတ်ပေးလို့ရပါတယ်။နှစ်ထပ်ကိန်းရင်းပြုတ်ချင်ရင်ကိန်းတစ်ခုဤထက်ညွန်းဒီ2ဤ0ကိန်းဖြစ်ရပါမယ်။ဒီမှာဆိုဆရာတို့က4ကိုဆရာတို့ပြောင်းလိုက်မယ်ဆို2² ပါ။ဒီမှာထက်ညွန်းလေးက2ဤ0ကိန်းဖြစ်ပါတယ်။ဒါကိုပြောကြားချင်တာပါ။နောက်ထပ်တစ်ခု9ဤနှစ်ထပ်ကိန်းရင်းကိုရှာပါဆိုဆရာတို့ root 9ကိုရှာပေးရမှာပဲဖြစ်ပါတယ်။နောက်တစ်ဆင့်ထပ်တွက်မယ်ဆို9ဒီဆရာတို့က3² ပါ။နှစ်ထပ်ကိန်းရင်းပြုတ်ချင်ရင်ကိန်းတစ်ခုဤ power ထက်ညွန်းဒီ2ဤ0ကိန်းဖြစ်ရပါမယ်။ဒီမှာဆရာတို့2ဤ0ကိန်းဖြစ်ပါတယ်။ဒါဆိုရင်ဆရာတို့က root ဖြုတ်ပေးလို့ရပါတယ်။ root ဖြုတ်လိုက်ရင်ဆရာတို့3ပဲဖြစ်ပါတယ်။ root 81ဒါကိုဆရာတို့က3နဲ့ပြောမယ်ဆိုရင် 3 power 4 ပါ။နှစ်ထပ်ကိန်းရင်းပြုတ်ချင်ရင် power ထက်ညွန်းဒီ2ဤ0ကိန်းဖြစ်ရပါမယ်။4နှစ်ဤ0ကိန်းဖြစ်ပါတယ်ဒါကို root ဖြုတ်လိုက်မယ်ဆိုရင်ဆရာတို့ကတဝက်ထွက်လာပါလေ3² ပါရရှိလာတော့တန်ဖိုးဒီ9ပဲဖြစ်ပါတယ်နောက်ထပ်ပြောကြားခြင်းနဲ့အကြောင်းအရာလေးက2ကျူဒီမှာဆိုရင်ဆရာတို့2ဒီဆရာတို့အခြေပါ3ဒီဆရာတို့ကထက်ညွန်းပဲဖြစ်ပါတယ်အခြေကိုဆရာတို့က BASE base လို့ခေါ်ပါတယ်ထက်ညွန်းကိုဆရာတို့ power လို့ခေါ်ပါတယ် POWE က power တနည်းအားဖြင့်ပြောမယ်ဆိုရင် index ပါ INDEX index လို့လည်းခေါ်ပါတယ်ဒီသဘောတရားတွေကိုနားလည်ရပါမယ်နောက်ထပ်ဥပမာတစ်ခုထပ်ပြောရမယ်ဆိုရင် a² မှာဆိုရင် base ကိုပြောပါဆိုရင် base ဒီ a ပါ power ဒီ2ပဲဖြစ်ပါတယ် a³ base ကိုပြောပါဆိုရင် a ပါ index ဒ
သို့မဟုတ်ဖာဝါထန်ညုံကိုပြောပါဆိုရင်ထီးပဲဖြစ်ပါတယ်အခြေနဲ့ထန်ညုံလေခွဲခြားတက်ရပါမယ်ဒီသဘောတရားကိုနားလည်ရင်ဆရာတို့လေ့ကျင့်ခန်းတွက်လို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ